မင်္ဂလာပါကျမတို့နေ့စဉ်သုံးတရုတ်စကားပြောအတွက်စူညံနေလို့သုံးချင်ရင်ချောင်းလို့သုံးလို့ရပါတယ်အဲ့တော့ကျမဒီမှာရေးထားတယ်အခန်းထဲကတဲ့အရန်စူညံတာပဲတဲ့ကျမတို့ရဲ့အခန်းဒီဖောင်ကျန်းလို့သုံးတယ်အခန်းထဲလို့ပြောချင်တော့နောက်ကနေလီထည့်လိုက်မယ်နော်ဖောင်ကျန်းလီအခန်းထဲကအရန်စူညံတာပဲတဲ့ထိုက်ချောင်း了ရမယ်နော်ဒါဆိုရင်ကျမတို့နောက်တစ်ခုလေးပွားပါမယ်အပြင်ဘက်ကအရန်ဆူညံတာပဲတဲ့ဒါဆိုရင်အပြင်ဘက်ကကျမတို့外面太吵了နောက်တစ်ခုလေးကမဆူနေတော့တဲ့အမေအိတ်နေတယ်တဲ့ဒါဆိုလို့ရှိရင်ပြေကလေးနဲ့သုံးမယ်ပြေ吵了မဆူနေတော့အမေအိတ်နေတယ်မမအိတ်နေတယ်လို့ပြောတော့ကျမဒီလုံနေတဲ့အကြောင်းအရာလေးကိုကြိုက်နေထင်မယ်နော်မမကြိုက်ရွှေကြောက်အမေအိတ်နေပါတယ်ရမယ်နော်ဒါဆိုရင်ဒီ6နဲ့ပတ်သက်ပြီးဝက်ကြလေးပွားကြည့်နော်